ကိုချမဲ့တင်ကန်းစာကတော့ဝေးတင်တက်ကတူစတုထနှင့်သိပ္ပံတတဗိရအထူးပြုចောင်းသားចောင်းသူများအတွက်မြို့ပေါင်းကလပ်အင်စတာမှာပါဝင်တဲ့အင်ဆက်အချို့ရဲ့ဝေးတေတာလက္ခဏာများကိုရှင်းလင်းပြောကြားသွားမှာဖြစ်တယ်။ထမဆောင်အင်ဆက်ဆိုတဲ့ဝါဟာကိုရှင်းပြမယ်။အင်ဆက်ဆိုတာလက်တင်ဘာသာစကားအင်စတာမှာဆင်းသက်လာပြီးခန္ဓာကိုယ်ရင်စစ်ပိုင်းမှာပါရှိတယ်လို့အဓိပ္ပာယ်ရတယ်။ အင်းဆက်များဟာတဆင့်ကံမျိုးပေါင်း၊ဟက်ဆာပိုရာမှာပါဝင်တယ်။မျိုးပေါင်းအင်ဆက်တိုင်းဝိသေသလက္ခဏာများကိုရှင်းပြမယ်။အင်းဆက်များရဲ့ခန္ဓာကိုယ်ကိုဦးခေါင်းပိုင်း၊ရှင်ပိုင်း၊ဝမ်းပိုက်ပိုင်းစုပြီးခွဲခြားနိုင်တယ်။ဦးခေါင်းမှာမျက်စိတစ်စုံရှိတယ်။ကြွက်သားမပါတဲ့ဦးမြင့်တစ်စုံပါရှိတယ်။ ပါဇက်အစိပ်ပိုင်းများကိုဝါးစားရင်ဆုပ်ယူရင်နဲ့ရဲရင်အတွက်မျိုးမျိုးပြုပြင်ထားတယ်။ပါဇက်အစိပ်ပိုင်းမှာမန်ဒီဘယ်လ်ခေါ်တဲ့မြေယိုများ၊မက်ဆယ်လာနဲ့လေဗီယန်လို့ခေါ်တဲ့နှုတ်ခမ်းတစ်ခုပါရှိတယ်။ရှင်ပိုင်းမှာဆိုးမိုက်လို့ခေါ်တဲ့အဆစ်၃ခုပါရှိပြီးအဆစ်များပါတော့ခြေထောက်၃ဆုံးပါရှိတယ်။ တောင်မန်းနှစ်စုံသို့မဟုတ်တစ်စုံပါရှိပြီးတခါတည်းရင်လုံးဝမပါရှိဘူး။ဝမ်ပိုင်ပိုင်းမှာစစ်ပိုင်း၁၁ခုသို့မဟုတ်ထုတ်ထက်နေပြီးပါရှိပြီးနောက်ဖက်စွန်းဟာအမများရင်OV အစာလမ်းကြောင်းမှာဖိုကက်လို့ခေါ်တဲ့ဦးရှိပိုင်း၊မစ်ကက်လို့ခေါ်တဲ့ဦးလေးပိုင်း၊ဟိုင်းကက်လို့ခေါ်တဲ့ဦးနောက်ပိုင်းဆိုပြီးသုံးပိုင်းပါရှိတယ်။ပါဇက်မှာဒရီဂလန်များပါရှိတယ်။နှလုံးဟာတီးသွေးပြီးဘေးဘက်အော်စတီးယားနဲ့အရှေ့ဘက်အေဝတာတစ်ခုပါရှိတယ်။ စံချင်မြင်သွေးကြောများနဲ့သွေးပြန်ကြောများမပါရှိဘူး။ဘော်ဒီစပေ့စ်လို့ခေါ်တဲ့ကိုယ်ရင်းကွက်လက်များဟာဟီမိုဆီလို့ခေါ်တဲ့သွေးပြန်ကိုယ်ရင်းကောင်းအဖြစ်တည်ရှိတယ်။ကိုယ်ရင်းကောင်းစစ်မှန်မပါရှိဘူး။ရက်စပီရေးရှင်းကိုကျူတီကယ်နဲ့နားသက်ထားတဲ့ဖြာထွက်နေသောလေပြိုများအပြင်ပြုလုပ်တယ်။ရှင်ပိုင်းနဲ့ဝမ်ပိုက်ပိုင်းရဲ့ဘီးဘက်မှာရှိတဲ့အစုံလိုက်လေရှူပေါက်များမှာဝင်လာတ
ပြီးရေအချို့ရေမာနေတဲ့အင်းဆက်များမှာလေးပြုံများအပြင်တော်၎င်းဒုမဟုတ်သွေးပဟံများဖြင့်တော်၎င်းရက်စပီရေရှင်းကိုပြုလုပ်တယ်မြေကြီးစွန်ခြင်းကိုဦးနောက်ပိုင်းရေအရှိဘက်ကိုတွေ့ဆက်လျက်ရှိတဲ့တင်းငယ်သောမော်ဘီဂျီယန်ကျူဘူးများနဲ့ပြုလုပ်တယ် Esophageal ganglion lo kore sapyon athat nap jaw phu ne sub esophageal ganglion lo kore sapyon aw nap jaw phu lo ha ventral nap kaw na khu ne set twe lyet shi de so mai ta khu si ma da song do ma ho da song that ne de nap jaw phu mya ba shi de ayon gan inga mya ni phin yo yo myet si ne su paw myet si mya ba shi de အန်တနာများပေါ်မှာကီမိုရက်ဆက်တာလို့ခေါ်တဲ့အနံ့ခံရန်ဓာတ်ရုပ်လက္ခဏာစဲများပါရှိတယ်။အရသာခံနိုင်တဲ့ပတ်သက်နဲ့အထီးတွေ့အောင်ခံစားနိုင်သောမွှေးမြင်များအတန်ပြူနိုင်တဲ့အင်္ဂါများပါရှိတယ်။စတက်တိုဆစ်လို့ခေါ်တဲ့ဟန်ဆက်တင်းအင်္ဂါမပါရှိဘူး။အင်းဆက်များမှာလိမ်သီးကြားရှိတယ်။ ဥမာဥမြင်များစွာပါပြီးဥက္ကုံမှာကာကွယ်ပေးထားတယ်။အပေါ်ရန်ဥရကွယ်ခြင်းဖြစ်တယ်။ဖွံ့ဖြိုးမှုမှာအရေကုန်အကျဉ်းချင်းလဲခြင်းဖြင့်ဓာတ်ရိုက်ဖွံ့ဖြိုးခြင်းသို့မဟုတ်ပုံမြင့်မြင့်အဆင့်အမျိုးမျိုးနဲ့တပြေးပြေးရုပ်တွင်ပြောင်းခြင်းသို့မဟုတ်တားလောင်းအဆင့်အမျိုးမျိုးပိုတိုလုံးအဆင့်နဲ့ပြည်စုံတဲ့ရုပ်တွင်ပြောင်းခြင်းမှာတက်ကြီးကောင်ပုံစံကိုဖြစ်ပေါ်လာတယ်။
Silver fish ne, fire breath mea bawin ne. Taisa nyura mea ha, tamma ba do, shi jare inse mea pite. Tase milimita ni, nase milimita ti shi re. Nyuzi mea zuma, ngui mea of scale mea pite, a talai po ta bi. A chuma, scale mea mba shi u. Umea ha, bheu bong kasin se pibi, 10 milimita shi re. ဖြူရောင်ရှိပြီးနူးညံ့နေနိုင်ကြလာတဲ့ခါမှာတော့ဝါရောင်နဲ့ညူရောင်ထိပြောင်းလေတယ်။တာလောင်များဟာတကြီးကောင်ငယ်စားနဲ့တူတယ်။အော်ဒါတူအဖီမီရော့ဒရာမာမေဖလိုင်းများပါဝင်ပြီးမေဖလိုင်းနေရဲ့ခနာကိုရွယ်စားဟာအလွန်သေးငယ်တဲ့1mmတာမှကြီးတဲ့အကောင်တွေမှာ80mmတာထိရှိတယ်။တကြီးကောင်တွေမှာအရောင်မျိုးမျိုးဖြစ်တဲ့ဖြူရောင်ဝါရောင်ပန်းနူရောင်တို့မဟုတ်နှစ်ရောင်ထိရှိတယ်။ မေဖလိုင်းပိုရီမှာရေဝရအပြင်နူးညံ့သေးငယ်ပြီးလေများဖြင့်ပြေလူနီပါဖြစ်နေတဲ့1/5ပိုင်းပါရှိတယ်။ရှေ့ခြေထောက်များဟာရှေ့လျားပြီးအလုလုနိုင်နေ။အမများရင်ခန္ဓာကိုယ်ဟာမာကျောပြီးတောင်တင်းခိုင်ပါတယ်။1/5ပိုင်းနဲ့ရင်ပိုင်းမှာဥများနဲ့ပြေနေတယ်။နောက်တောင်ပိုင်းမပါရှိဘူး။ရှိခဲ့ရင်လည်းရှေ့တောင်ပိုင်းထက်ပိုသေးတာကိုတွေ့ရတယ်။တားလောင်းတွေမှာ ကော်ဒယ်ဖီလ်မန့်စ်များနှစ်ခုသို့မဟုတ်သုံးခုပါရှိတယ်။တားလောင်းတွေရဲ့ခန္ဓာကိုယ်ဟာတောင်တင်းခိုင်မာတယ်၊ရှေ့လျားပြီးသေးသွဲတယ်။တကြီးကောင်နဲ့တူပြီးအရောင်မှာမောင်နာကိုတွေ့ရတယ်။သူတို့မှာရေစုခံပြီးအလွန်သေးငယ်တဲ့အမွှေးငယ်များနဲ့ဖုံးအုပ်ထားတယ်။အော်ဒါ 3 အိုဒိုနီတာမှာဒရဂွန်ဖလိုင်းစ်နဲ့ဂျမ်ဆာဖလိုင်းစ်များပါဝင်နေ။ Dragonflies and Dancerfly ni ye wan bai ma bi asisse ku shi bi she lia yi tui de ra ko tui ya de ji ma tan ma bi jo mya swa ba de taw man ni shi de chrao mya ha kaung swa phun pyu bi ta kaung ko yut ye phan sou phu ne pyan tan ya ma sin tan na bo twe thong pyu nai ne ji ma de su paw myet si ne chait wa nai daw ba zat sai pai mya shi de အဖိုးတွေမှာမိလက်ရာမှာ၃နဲ့ကလပ်စပါပုံစံပါရှိပြီးအမရီမှာဥဥရန်အိုဗီပိုစီတာပါရှိတယ်ဒရဂွန်ဖလိုင်းသားလောင်းမှာကျယ်ဝန်းတဲ့ခန္ဓာကိုယ်ရှိတယ်ဒမ်ဆယ်ဖလိုင်းသားလောင်းမှာကျင်းပြီးရှည်လျားတဲ့ခန္ဓာကိုယ်ရှိတယ်ကော်ဒယ်လမလီ၃ခုပါရှိပြီးတက်ရှူဖို့အသုံးပြုတယ်အော်ဒါ 4 ဘလီကော့ပတာမှာစတုန်းဖလိုင်းစ်များပါဝင်တယ်တက်ကြီးကောင်မှာအရောင်ဟာညူရောင်သို့မဟုတ်နတ်ရောင်မှာအစင်းရောင်သို့မဟုတ်ဝါရောင်ထိရှိတယ် တောင်ပိုင်းများမှာထင်ရှားပြီးပြည့်စုံတယ်။မျိုးစဉ်ပလီကော့ပတာဆိုတာနောက်တောင်ပိုင်းတွေဟာထင်ရှားပြီးမူလတောင်ပိုင်းအောက်မှာကက်လျက်တရှိနေလို့ folded wings လို့အဓိပ္ပာယ်ရတယ်။ခန္ဓာကိုယ်ရှိမှာ 5mm မှာ 50mm ထိရှိတယ်။1 by 10 by 10 ခုပါရှိတယ်။သားလောင်းများဟာသူတို့ရဲ့တကြီးကောင်ပုံစံနဲ့တူတဲ့ကောင်တွေရှိသလိုမတူတာတွေလည်းရှိတယ်။Order 5 Bladodia မှာ cockroach လို့ခေါ်ရဲပိုးဟက်များပါဝင်နေမျိုးစိတ်တို့များများဟာအနက်ရောင်ရှိကြသလို့ညူအောင်နဲ့ညူရောင်ပိုးဟက်တွေလည်းရှိကြတယ်ဥမြင်များမှာစစ်ပိုင်းများစွာပါရှိသော annular ပါရှိပြီးသူတို့ရဲ့ခန္ဓာကိုယ်ထက်ပိုရှိတယ်ပိုးဟက်တွေမှာဝါးစားနိုင်တဲ့ပါးစပ်စိတ်ပိုင်းဟာအောက်ဖက်မှာရှိတယ် စုပေါင်းမျက်စိပါရှိတယ်ခြေထောက်များဟာပြေးလွှားရင်တခါတည်းတွင်တူးရန်သုံးပြုတယ်ပိုးဟက်များအရွယ်စားဟာအမျိုးမျိုးရှိပြီးငယ်ဆုံးဟာ 2mm 65mm ထိရှိတယ်အော်ရာဆစ်အိုက်ဆော့ပတာမှာဒါမိုက်များပါဝင်တယ်ဒါမိုက်စ်မှာခြာများဟာဝါကာခြာများဆိုလ်ဂျာခြာများဂင်းနဲ့ကွင်းတို့ရှိပြီးတော့ခြာများဟာတဖြည်းဖြည်းရုပ်တင်ပြောင်းခြင်းဖြစ်ပေါ်လာတယ် ခြာများရဲ့ဥမပေါက်ပြီးသားလောင်းကိုအဖြူရောင်သားလောင်းများဝိုက်လာပြီးလို့ခေါ်တယ်၎င်းတို့ရဲ့မန်ဒီဘယ်ဟာနူးညံ့ပြီးအမဲရောင်မပါရှိတဲ့အတွက်အဖြူရောင်ဖြစ်နေတယ်။အော်ရာ 7 မန်ဒိုဒီယာမှာမန်ဒစ်လို့ခေါ်တဲ့ရှစ်ခိုးကောင်များပါဝင်တယ်။
Mantis to Yajibu up in Chimare, Juesama, 10 centimeter massa, conne centimeter tishile. Amam yaham yado up in pota pochile. Through a young do we had through the tiny yaw like beep, she bore it. Ugo hard trigger bonshile. Mantis alo ma chimare, subam yasi naku, ting edo, you yasi don't go pashile. Umiyaha, Jimmy, she lia be sipping in yaswa bashi, eh? You were up in Domandazo bashi, eh? She Domandazo ne, now Domandazo mep today. Domandi, disa boha, families, mewing would like be yaswa quebiare. Order A, Grillo, Bladodia ma, rock crawlers mea bawine. Ugaha, Dobi, thing erin ya simia bari, doma home about town. ဦးမြင့်များဟာစစ်ပိုင်းများ28မှာ50အထိပါရှိတဲ့အမြင့်ပုံစံဖြစ်တယ်။ရှင်းစစ်ပိုင်း3ခုဟာတူညီပြီးညာစွာ3ခုနေနေပြတယ်။ဝမ်ပိုက်ပိုင်းမှာစစ်ပိုင်း10ခုနဲ့စစ်ပိုင်း9ခုမှာစနက်ခုထိရှိတယ်။ကျွန်တော်တို့ဟာတူညီကြပြီးစစ်ပိုင်း5ခုပါရှိတဲ့ခြေမျက်စစ်ပါရှိပြီးဒေသဘုတ်တွေပြပြင်ထားတယ်။ တောင်မန်လေးလုံးဝမပါရှိဘူး။တကြီးကောင်လေးမှာအရွယ်အစားဟာ15mmတာကနေ32mmတာထိရှိတယ်။ပုံးမမီပွားမှာဆင်ဆွေအောင်သုံးမဟုတ်အဝါရောင်တန်းနေ။အော်ဒါ9ဒမတရာမှာအီယာဝက်စ်များပါဝင်နေ။၎င်းတို့ရဲ့အရာဟာညွေအောင်သုံးမဟုတ်အနှံ့အောင်ရှိတယ်။တခါတည်းအညိုဖြော့ရောင်သုံးမဟုတ်အဝါရောင်ပုံစံရှိတယ်။အနည်းငယ်မှာငွေမြင့်စင်းအောင်ဖြစ်တယ်။ ဥကောင်းပိုင်းမှာဝါးစားရင်ပစက်စိတ်ပိုင်းများပါရှိတယ်။ဥမြင့်များရှီလျားတဲ့ပါလွာပြီးတွေ့တဲ့အော်စလိုင်းမပါရှိဘူး။စုပေါင်းမျက်စိကောင်းစွာဖွံ့ဖြိုးတယ်။ရှင်ပိုင်းကနေတောင်မန်နှစုံထွက်လာတယ်။အော်ဒါတန်အော်တော့ဒရာမှာဂရက်စ်ဟော့ပါနိုင်ကောင်များခရစ်ဂတ်ဘယင်များနဲ့ကက်တီဒစ်များပါဝင်တယ်။အော်တော့ဒရာများဆိုရဲ့အရွယ်အစားဟာ ကြီးမာတဲ့သူမဟုတ်အလေလက်ရွယ်စားရှိကြတဲ့အင်ဆက်တွေဖြစ်တယ်။အော်တော်ဒရန့်အမအများစုမှာဝမ်ဘတ်ပိုင်းရဲ့အစောမှာထင်ရှားတဲ့အိုဗီပိုစီတာပါရှိတယ်။အော်ဒါ11မန်တိုဖက်စမတိုဒီယာမှာဂလာဒီယေးတာပါဝင်တယ်။သူမှာရှေးလျားတဲ့အင်တာနာတစ်စုံနဲ့စူပေါင်းမျက်စိတစ်စုံပါရှိတယ်။တောင်မန်မပါရှိဘူး။တူညီတဲ့ခန္ဓာကိုယ်ပုံစံရှိကြတယ်။ နိုင်ငံများသို့မဟုတ်ဒုချောင်းပုံအင်းဆက်များနဲ့ပုံစံတူတယ်။ခန္ဓာကိုယ်အရှိဟာအင်တာနာရီထက်မတွက်ဖြစ်6mmမှ20mmတာထိရှိတယ်။အော်ရာဒရက်ဖက်စမတီယာမှာစတစ်ကင်ဆက်နဲ့လိဖ်အင်းဆက်တွေပါရှိတယ်။စတစ်ကင်ဆက်ဒုချောင်းကောင်တွေမှာဆိုရင်ဒုချောင်းပုံအင်းဆက်များဟာသစ်ပင်ရဲ့အကိုင်းခံများနဲ့ဆင်တူတယ်။တောင်မန်မပါရှိဘူး။ ချက်ရောက်များဟာတစ်ခုနဲ့တစ်ခုတူညီတယ်။သစ်ရွက်ပုံအင်းဆက်မှာပြားပြီးကျဲတဲ့သစ်ရွက်များနဲ့တူပြီးတောင်မန်ပါရှိတယ်။အမရီယာကြီးပြီးအဖိုးတွေကတိတိတသာသေးတာကိုတွေ့ရတယ်။အော်ဒါ13 MB of drama. ချင်းမြောင်းပြီးရှေးလျားတဲ့ခန္ဓာကိုယ်ရှိတယ်။မာရီယာဖိုရီတက်ခန္ဓာကိုယ်ကြီးမာတယ်။မာရီမှာတောင်မန်မပါရှိဘူး။စုပေါင်းမျက်စိမှာအဖိုးထက်သေးတယ်။အဖိုးများမှာကြီးမာတဲ့စုပေါင်းမျက်စိပါရှိတယ်။တောင်မန်ပါရှိရဲ့။ Web Spinners Surab Drums Day ha, ting e bhi shiliyare khana go shiye. Order 15, Sokop Drama, Book Lies ne, Sources lo kore, Mwari pa shiye. Order 16, Thrip Drama, Second Lies ne, Choyin Lies de, Pawen ne, Lagaunu ma, Taungman ma pa shiye. Order 17, Himip Drama, True Bugs, Cicada, Leaf Hopper, Aphid, Millie Beck ne,
skill in semya pawine order 18 tyson of drama thris mya pawine thuru go eastern flower thrips western flower thrips ne tobacco thrips so bi twi ya de order 90 megalodrama dobson fly fish fly ne elder fly ne pawine order 20 Raphidioptera, snake flies mia bawine. Order 21, Neuroptera, lace wings mia bawine. Lace wing ni ye daumen jori ha jori ke do pongsan phin ni bi yue sa ji ma de. Order 22, Coleoptera, beetles po dauma mia ne weevil sample mia bawine. Order 23, Strepsiptera. Strepsiptera's mia bawine. A shwee jau po mia ha, 10 millimeter ma, 20 millimeter ti shire. A ma mia ma, a mia zu ha, 9 millimeter ma, 20 millimeter ti shire. Ta lam mia ne, pozen, tu ra go, tu yare. Order 24, Micoptera ma. Scorpion fly ne. Hanging fly no bawine. Order 25, Siphonoptera ma. Fleas, limia bawine. Limia ma, damambashibu, pirai biare, kanako, shire. Order 26, Diptera, mosquito, chimia, mitch miane, house fly, fruit fly mia bawine. Order 27, Trichoptera ma. Cactus fly ne bawine. Order 28, Lepidoptera ma, butterfly nui, skipa ne, moths plani bawine. Order 29, Hymenoptera ma, sawfly, and bsa mia, webs nadi mia ne, bee biari bawine. Kulao sui, miwang class insetama bawine. Insect chue with the lacanari jango, nale the boba be pitate, study kaima pari, migo miago, salali lavo, taitoye, thing and sago, dimaves, and nalai pari.